ကျွန်တော်ရဲ့ချစ်ခင်လေးစားတဲ့ညီကိုမောင်မကျွန်တော်ကျမတယောက်စီရဲ့အတ္တတာထဲမှာသခင်ခရစ်တော်ရဲ့သွေးရှိတယ်ခရစ်တော်ရဲ့သွေးနဲ့ကျွန်တော်ကျမရဲ့သွေးခွဲလို့မရတော့ဘူးတလုံးတဝတိပေါင်းဆက်သခင်ခရစ်တော်ရဲ့သွေးတော်အပြင်အဖဖျားသခင်ရင်ခွေထဲရောက်ရှိပြီးတော့ဖျားသခင်တလုံးတဝတိဖြစ်ယခုတင်းရဲ့ဘေးမှာရှိတဲ့ညီကမောင်မတွေနဲ့တင်နှုတ်ဆက်လိုက်ပါသူ့ကိုနှုတ်ဆက်ပြီးတော့သူ့ရဲ့အထက်မှာရှိတဲ့သခင်ခရစ်တော်ကိုတင်ခံစားလိုက်ပါလက်ဆွေနှုတ်ဆက်ပါနှုတ်ဆက်တဲ့အချိန်မှာသူ့ရဲ့အထက်မှာရှိတဲ့ခရစ်တော်ကိုခံစားပါဒီမြင်ကွင်းကတော့လှပပါတယ်ဖျားသခင်ရဲ့ဝိညာဉ်တော်ကိန်းဝတ်နေတဲ့ဗိမာန်တော်တွေရွေရှားနေတဲ့ဗိမာန်တော်တွေအချင်းချင်းမိတ္တဟာယဖွဲ့နေကြတယ်အချင်းချင်းဂိုင်းကနာတွေမတူညီပေမဲ့လည်းပဲအသားအရောင်မတူပေမဲ့လည်းပဲအသက်အရွယ်မတူပေမဲ့လည်းပဲသခင်ခရစ်တော်၌တူညီနေကြတယ်တင်ဟာအယုတ်လှသည်ဖြစ်စေအယုတ်မလှသည်ဖြစ်စေတင်ရဲ့အထက်မှာသခင်ခရစ်တော်ရဲ့သွေးရှိတယ်ဘာရှိလဲသွေးရှိတယ်တင်ရဲ့ဘေးမှာရှိတဲ့ညီကောင်မတင်ကြည့်လိုက်ပါသူဟာအယုတ်လှရင်လှမယ်အယုတ်ဆိုးရင်ဆိုးမယ်အသားဖြူရင်ဖြူမယ်မဲရင်မဲမယ်နော်ကက်သလစ်ဖြစ်ခြင်းဖြစ်မယ်ဘပ်တစ်ဖြစ်ခြင်းဖြစ်မယ်အေဂျီဖြစ်ခြင်းဖြစ်မယ်ပင်တကောစတဖြစ်ခြင်းဖြစ်မယ်ဘာပဲဖြစ်ဖြစ်ကျွန်တော်ကျမတယောက်စီအထက်မှာဘာလို့ရှိတယ်လဲသခင်ခရစ်တော်ရဲ့သွေးရှိတယ်တလုံးတဝတိဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ကျမတို့တယောက်နဲ့တယောက်မြစ်တာထားစရာအကြောင်းတွေကြီးပဲခမင်းတော်ဖျားသခင်ရဲ့နာမကိုကြည့်တဲ့အခါမှာလည်းပဲဟာအကြီးကြီးမြစ်တာထားရမယ်သခင်ခရစ်တော်ခံစားတဲ့ခါမှာသခင်ခရစ်တော်ရဲ့သွေးငါရဲ့အထင်မှရှိတယ်သူ့ရဲ့အထင်မှရှိတယ်ဟောငါတို့အချင်းချင်းမြစ်တာထားရမယ်ဗပ္တိစမ်ခံတဲ့အခါမှာငါရဲ့အထင်မှဖခင်ရဲ့ဝိညာဉ်တော်ဝင်ရောက်တယ်သူ့ရဲ့အထင်မှလည်းဖခင်ရဲ့ဝိညာဉ်တော်ဝင်ရောက်တယ်ငါတို့အချင်းချင်းမြစ်တာထားရမယ်တလုံးတဝတီပဲဒါဟာဖခင်ရဲ့သာသမီဖြစ်ခြင်းရဲ့အလှတရားဖြစ်ပါတယ်အာမင်လက်ခုပ်တီးပြီးတော့ဖျားရှင်ချီးမွမ်းကြကြအောင်အာမင်အာမင်ယခုချိန်မှာဖျားရှင်ဘုန်းတော်ထင်ရှားတယ်အာမင်ဖျားရှင်ကောင်းဝင်ဘုန်းတော်ငုတ်ကြည့်တယ်ယခုဖျားရှင်ဝိညာဉ်တော်ဒီမှာရှိနေတယ်ကျွန်တော်တို့နဲ့တူရှိတော်ဘုရားသခင်ကျေနပ်တယ်။ဘာဖြစ်လဲ။သူ့ရဲ့သားသမီးတွေတလုံးတဝတည်းရှိနေကြတယ်။အချစ်ချင်းမေတ္တာထားပြီးတဲ့အခါမှာဘုရားရှင်ကိုအမှန်တကယ်နာဝိညာဉ်နဲ့နော်အတွင်းစနှလုံးသားဝိညာဉ်နဲ့တမန်တရားနဲ့ဘုရားရှင်အကြီးဆုံးချီးမွမ်းနေတယ်။တယောက်နဲ့တယောက်အပြစ်တင်ခြင်းဝေဖန်ခြင်းကဲရခြင်းရှုတ်ချခြင်းမရှိဘူး။တယောက်ရဲ့အပြစ်ကိုတယောက်အပြန်လဲခွင့်လွှတ်ပြီးတဲ့အခါမှာဝိဝါဒတွေဂိုင်းကနာတွေကွဲပြားနေပေမဲ့လည်းပဲအချင်းချင်းမေတ္တာတရားတွေနဲ့တလုံးတဝတီးသောစိတ်ထားတွေနဲ့အဖဖျားသခင်ရသခင်ခရစ်တော်ရဲ့နာမ၌ဝိညာဉ်တော်ရဲ့တကောတော်ဖြင့်ကျေးဇူးတော်ချီးမွမ်းတဲ့အခါအဖဖျားသခင်ဘုံတော်ထင်ရှားတယ်ဟာလေလုယာအာမင Yeshu i tuiro phi Say jono phyaung na sei bi Tano i tatta go Yeshu i tuiro phi Mo bwen lo phyu sin sei bi Gate to shu grit to Tano
예수 나이 예수 나이 저노와 본어 인사하래 소래 카마 저노와 띠데 카마 티나 되게로 못 봐래 택힌 크리스도 나이 저노와 너 아파 부야 택힌 인퀸 태마 본어 인사 야다 역후 어체인 게데가 핏 바데 베 체인 게데가 래 역후 어체인 게데가 핏 바데 바자오 래 소로 택힌 크리스도 네 뚜 도카 칸 비로 택힌 크리스도 네 뚜 အတိခံသောအတ္တတဟာဘာဖြစ်လဲသခင်ခွတ်တော်နဲ့တူပြန်လဲရှင်ပြန်ထမြောက်သောအတ္တတဟာဖြစ်တယ်သခင်ခွတ်တော်နဲ့တူပြန်လဲရှင်ပြန်ထမြောက်တဲ့အတ္တတဟာသခင်ခွတ်တော်နဲ့ရှိသောအတ္တတဖြစ်တယ်ဒါကြောင့်မလို့သခင်ခွတ်တော်နဲ့ရှိတဲ့အတ္တတဟာအဖဖျားသခင်ရင်ခွင်ထဲမှာဘုန်းတော်ဝင်စားရသောအတ္တတဖြစ်ပါတယ်အာမင်အာမင်ဒါကြောင့်မလို့ကျွန်တော်တို့တွေเนาะမိမိရဲ့အတ္တတကိုမိမိတန်ဖိုးထားဖို့
မှာဘုံတော်ဝင်စားရတော့အခွင့်အရေးရရှိဖြစ်တယ်။ဘုရားသခင်ရဲ့ဘုံတော်ဂုံတော်အแทမှာမိမိဟာဝင်ရောက်နေထိုင်ရပြီဖြစ်တယ်။အဲ့ဒီအတ္တတာကိုရရှိဖြစ်တယ်။ဒါပေမဲ့လည်းမိမိရဲ့တတ္တမှာဘုရားရှင်ရဲ့ကောင်းမြတ်ခြင်းဘုရားရှင်ရဲ့မေတ္တာတော်ဘုရားသခင်ရဲ့စေတနာတော်ဘုရားသခင်ရဲ့ကယ်တင်ခြင်းရွေးနှုတ်ကယ်တင်ခြင်းကိုမိမိဒီတတိမမူဘဲနဲ့ဘုရားသခင်ရဲ့ဆန္ဒကိုမိမိဟာဆန့်ကျင်ကမိမိရဲ့အတ္တမိမိရဲ့ဆန္ဒအတိုင်းရှင်သန်မိတဲ့အတွက်ကြောင့်မလို့အပြစ်ကိုရောက်မိခဲ့တဲ့အပြစ်အခြေအနေအတွက်ယခုကျွန်တော်တို့နောင်တယူပြီးတော့ဘုရားရှင်ထံမှာဝန်ချတောင်းပန်ချရအောင်ဘုရားရှင်ရံကောင်းမြတ်တယ်ဒါပေမဲ့ဒီကောင်းမြတ်တဲ့ဘုရားရှင်ကိုမိမိရဲ့နော်အတ္တတာမှားယွင်းမှုတွေနဲ့ထိခိုက်စွာကားမိတာတွေရှိတယ်မိမိရဲ့စိတ်ဝိညာဉ်ခန္ဓာကိုထိခိုက်မိတာရှိတယ်တပါးသူကိုထိခိုက်မိတာရှိတယ်ဘုရားသခင်ရဲ့ဖန်ဆင်းခံအရာတ attva တွေကိုထိခိုက်မိတာရှိတယ်။ဒီအရာတွေအတွက်ကျွန်တော်တို့အတွေ့ဝန်ချတောင်းပန်ကြရအောင်။မိမိကိုယ်ကိုမိမိချိန်ခဲ့တဲ့စကားတွေတပါးသူကိုချိန်ခဲ့တဲ့စကားတွေတပါးသူရဲ့ဝိညာဉ်ရေးတတာကိုထိခိုက်ပြက်ပြားစေတဲ့အပြုမှုအပြောဆိုတွေဒါနဲ့တို့မိမိရဲ့ဝိညာဉ်အတ္တကိုထိခိုက်စေတဲ့အပြုမှုအပြောဆိုပြီးလောရတွေအလုံးအတွက်ဘုရားရှင်ထံမှာဝန်ချတောင်းပန်ကြဆုမိမိရဲ့အတွက်ကြောင့်မလို့တပါးသောသူအပြစ်ထဲကိုရောက်ရှိသွားပြီးတဲ့အခါမှာဘုရားသခင်ရဲ့ဝေးကွာသွားရတဲ့အဖြစ်အတွက်ဘုရားရှင်ထံမှာဝန်ချတောင်းပန်ကြဆုမိမိရဲ့စိတ်မိမိရဲ့စိတ်ထဲမှာရှိနေတဲ့စာတန်ရဲ့အတွေးခေါ်တွေစာတန်ရဲ့ခံယူချက်တွေအားလုံးကိုဒီကနေ့ကျွန်တော်တို့ပယ်ရှားကြဆုစာတန်ရဲ့အတွေးခေါ်စာတန်ရဲ့အယူအဆတွေဟာမိမိရဲ့စိတ်ထဲမှာကိုင်းအောင်နေတဲ့ရွေးကာလပတ်လုံး
မိမိဟာအပြစ်ကိုပြုမိမှာပဲကိုကိုကိုထိခိုက်မိမယ်တပားသူကိုထိခိုက်စော်ကားမိမယ်ဖျားသခင်ကိုထိခိုက်စော်ကားမိမှာဖြစ်တယ်ဒီအပြစ်များပဲဝန်ချတောင်းပန်ကြရအောင်ဖျားရှင်အရန်ကောင်းမြတ်တယ်ကောင်းမြတ်တော့ဖျားရှင်ရဲ့အတွေးခေါ်အပြောဆိုအပြုမလို့ရအကုန်လုံးဟာမိမိရဲ့အတ္တကဲတချင်းရပြတော့ဖျားရှင်နဲ့တလုံးတော်တီဖြစ်ဖို့အတွက်ဒီရောက်တဲ့ခင်ခွတ်တော်ဟာအသွေးသွန်းအသေးခံခြင်းအပြည့်အကောင့်တွေပေါ်ဆောင်ပေးလိုက်ပြီမိမိနဲ့ဖျားတလုံးတဝတိဖြစ်ရသောအခွင့်ကိုရရှိပြီဖြစ်တယ်။ဒါပေမဲ့မိမိရဲ့ဘဝကိုမိမိတန်ဖိုးမထားဘဲနဲ့အပြစ်ကိုပြုတ်တဲ့အတွက်ကြောင့်မလို့ဖျားရှင်ကိုမိမိထိခိုက်မိတယ်။မိမိရဲ့ဘဝကိုလည်းပဲစော်ကားမိတယ်။ဒါအတွက်ကျွန်တော်တို့ဖျားရှင်ထံမှာဝန်ချတောင်းပန်ကြဆို။ဒီကိုကျွန်တော်တို့မိမိရဲ့အသက်တာမှာရှိနေတဲ့အပြစ်တွေနဲ့ဒီအပြစ်တွေကိုဖြစ်စေတဲ့အကြောင်းတရားတွေကိုကျွန်တော်ပြန်လည်စဉ်းစားဆင်ခြင်ပြီးတဲ့အခါမှာဒီအပြစ်တွေနဲ့အပြစ်ကိုဖြစ်စေတဲ့အကြောင်းတရားအားလုံးကိုကျွန်တော်တို့ရဲ့ဘဝအသက်တာကလုံးဝဖတ်တောက်ပြီးတဲ့အခါမှာကိုရောဘုရားရှင်ရဲ့ဝိညာဉ်တော်ကိုအပြစ်ဝနေရာပေးကြရအောင်မိမိရဲ့အသက်တာပဲဘုရားသခင်ဘုန်းတော်ကိုထင်ရှားစေဖို့တဲ့အသက်တာကိုအပြစ်ဝဆက်ကအနံ့ကြရအောင်ယခုအားလုံးမိမိရဲ့စိတ်နှလုံးကိုညိတ်သက်စွာထားပြတဲ့အခါမှာလက်ကိုအပေါ်ကိုအသာလေးမြှောက်တင်ထားပြီးတော့ဒီလိုပဲเนาะခံယူတဲ့အနေအထားမျိုးနဲ့မြှောက်တင်ထားပြတဲ့အခါမှာဘုန်းတော်ကြီးများရဲ့အတွင်းစိတ်ကုသခြင်းကိုကျွန်တော်ခံယူကြရအောင်အဲ့ဒါလိုအတွင်းစိတ်ကုသခြင်းကိုပေးဖို့အတွက်ဘုန်းတော်ကြီးများအားလုံးကိုစီမင်းပေါ်တို့ကြွလာဖို့အတွက်ဖိတ်ခေါ်ခြင်းပါတယ်တော်ကြီးများလက်ကိုစန္ဒန်ထားပြီးတော့ဒီမှာရှိကြတဲ့လူလူပိတ်သက်ပေါ်မှာဆူတောင်းပေးမှာဖြစ်ပါတယ်။ဩထာရကောပြတ်တော်မူသောဖန်ဆင်းရှင်ဖာဖျားခင်ကိုရောသည်လူသားများကိုဖန်ဆင်းပြီးကိုရောရှင်စီမံကိန်းမှလွဲသွားလျက်အပြည့်အမှားသို့ရောက်သည့်အခါ၌လည်းကေတင်ချင်းချောင်ကြီးကိုကိုရောရှင်ပေးသနာခဲ့ပါသည်လမ်းမသွားသောအာရဏိဧဝအားအပြစ်တွေအပြစ်ဒဏ်တင့်စီတော်လဲကေတင်ချင်းမျောလင်းချက်ပေးခဲ့ပါသည်မိမိကြီးအားပြန်တက်ခဲ့သောကေနာပေါ်၌လဲအပြစ်ဒဏ်ခတ်ခဲ့တော်လဲသူအားကာကွယ်ဆောင်ရှောက်ခဲ့ပါသည်ဣသရေလူမျိုးများသည်တဲကနာရ၌အထက်ထက်အနီးနီးကိုရောရှင်အားစုံစမ်းကြလျက်ကိုရောရှင်စိတ်ရှိတီးခံခြင်းအားဤမျိုးစုံစံတတ်ကြလျက်အပြစ်အမှားများစွာကိုပြုလို့တော်လဲကိုရောရှင်သည်သူတို့အားထာဝရပျက်စီးခြင်းသို့ရောက်စီတော်မူခဲ့ပါကိုရောရှင်ကောမြတ်တော်မူခြင်းကိုရောရှင်ကယ်တင်ခြင်းကျေးဇူးတော်ကြောင့်ပရောဖက်များအားဆေလွတ်လျက်ကိုယ်တော်ရှင်ကဲ့တင်ခြင်းတည်ငောင်းအားအစဉ်အမြဲတည်ရရှိခဲ့ပါသည်နောက်ဆုံး၌ကိုတော်ရှင်သားတော်အားဆီလိုလျက်ကိုတော်ရှင်တနာကျင်နာခြင်းအခွင့်လွှတ်ခြင်းတရားကိုကိုတော်ရှင်ဟောကြားပေးခဲ့ပါသည်အခွင့်လွှတ်တော်သောကိုတော်၏ချစ်ချင်းမြတ်တော်ယုံကြည်နိုင်စွမ်းလက်ခံနိုင်စွမ်းအားသားသမီးတဦးစီစိတ်လုံးထဲ၌ကိုတော်ရှင်ထဲသွင်းပြီးတော်မူပါတင်းပြများသည်တွေးကဲ့သို့หนีတော်လဲမိုးဝင်ကဲ့သို့ဖြူစီမည်ဆိုသည့်ကိုရောရှင်စကားယုံကြည်ခိုင်မာစွာထားလျက်သာဝိတုစီသည်အပြစ်လမ်းများမှကိုရောရှင်ထံသို့ပြန်လည်လှည့်လာနိုင်သည့်အစွမ်းအဟုပြီးတော်မူပါယောရိုတူးစီတူးစီအတွင်း၌ရှိနေသောကိုယ်တော်ရှင်ထံပြန်လဲခြေခွင့်ကိုတော်ရှင်နဲ့ပြန်လဲပေါင်းဆက်ခွင့်ကိုဟန်တားထားနေသည့်အရာများက
ကိုရောရှင်ဖယ်ရှားပြီးတော်မူပါ။တာမီတူးစီနှလုံးသား၌ရှိသောရှက်ကြောက်ချင်းကြောက်၎င်းမာနတရားကြောင့်၎င်းကိုရောရှင်နှင့်ပြန်လည်ကြေအေးရန်နှောင့်နှေးနေသောစိတ်များကိုရောရှင်ကူတာပြီးတော်မူပါ။တာမီတူးစီပြမသောပြမများကိုရောရှင်အမြဲတမ်းခွင့်လွှတ်နေသည်ဆိုသည့်ခိုင်မာယုံကြည်သောစိတ်ဓာတ်ကိုကိုရောရှင်ထည့်သွင်းပေးသနာတော်မူပါ။ကိုရောရှင်မြေတား၌အကန့်အသတ်မရှိ။ကိုရောရှင်မြေတားတော်၌အပေးယူမရှိဘဲကိုရောရှင်ကသာလျှင်တစ်ဖက်သက်ပေးနေသောဗြိဉ္ဉ်မြေတားတော်ကိုသာမီးတော်သတိရစီတော်မူပါ။သာမီးတော်ပိတ်လောင်ထားသောမန္တရားပြန်အတ္တတရားများကိုရောရှင်ဖယ်ရှားပြီးတော်မူပါ။ကိုရောရှင်ချစ်ချင်းကိုယုံကြည်လျက်နိစ္စသောသူများပေါ်၌ကိုရောရှင်ကဲ့သို့မေတ္တာတရားထားနိုင်သည့်အစွမ်းကိုကိုရောရှင်ပေးသနာတော်မူပါ။တာမီတူးစီနှလုံးသားထွင်း၌ငယ်ရွယ်သည့်ချိန်မှစ၍ယခုထိုင်အောင်တူလောင်ထားနေသောအမုံတရားများကိုရောရှင်ဖယ်ရှားပြီးတော်မူပါ။အခွင့်မလွတ်နိုင်ခြင်းဒေါသကြီးခြင်းများနှင့်ပိတ်လောင်နေသောသာသမီတူးစီနှလုံးသားလွတ်မြောက်ခြင်းကိုပေးသနာတော်မူပါ။ကိုရောရှင်သားတော်သွေးတော်တွန်လောင်ခြင်းအဖြစ်ရရှိခဲ့သောလွတ်မြောက်ခြင်းတရားသာသမီတူးစီနှလုံးသား၌ခံစားခဲ့ကိုပေးတော်မူပါ။သာမီတူးစီနှလုံးသားတွင်မှဒေါသတရားများမုန်တီးခြင်းများအခွင့်မလွတ်နိုင်ခြင်းများအားကိုရောရှင်ဖယ်ရှားပြီးတော်မူပါ။အိုဖတ်ထာဝရမြတ်စွာဘုရားသခင်ကိုရောရှင်ကောင်းမြတ်တော်မူခြင်းကျေးဇူးတော်ကြောင့်သာမီတူးစီအတွင်း၌ရှိနေသောမလုံမချုံသောစိတ်ဓာတ်များဆိုရင်ကြောင်းကြနေသောစိတ်ဓာတ်များကိုရောရှင်ကုသပေးတော်မူပါ။ကိုရောရှင်မောနိုင်ထားသောပြည့်ဝသောယုံကြည်ခြင်းကြောင့်သာမီတူးစီသည်မနှဲ့ပြန်တွေ့ပူပန်ခြင်းနောက်တည့်အတွက်ဆိုရင်ခြင်းနောက်ဖြစ်လာပြီးအရာများတွေကြောင်းကြနေခြင်းများကိုရောရှင်ကုသပေးတော်မူပါ။အကြောက်တရားများဖယ်ရှားပေးတော်မူပါ။ယုံကြည်ခြင်း၌ခိုင်မာသောစိတ်ဓာတ်ကြောင့်ယုံကြည်ခြင်း၌တည်ကြည်ဆွဲမြောသောတတ္တိကြောင့်ကိုရောရှင်နှင့်တူလက်တွဲလျက်လူဘဝခီအားဆက်လက်လျှောက်လန်းသွားနိုင်သည့်အစွမ်းကိုပေးသနာတော်မူပါ။သာမီတူးစီစိတ်တွင်၌ပိတ်လောင်နေသောမခံမြတ်နိုင်သောခံစားချက်များမပြေငြိမ့်နိုင်သောဒေါသတရားများမပြီးဆုံးနိုင်စေသောလက်စားချေလိုခြင်းစိတ်များကိုရောရှင်ဖယ်ရှားပြီးတော်မူပါ။ဤကန့်သက်ချက်များဤဟန်တားခြင်းများကိုရောရှင်ဖယ်ရှားပြီးခြင်းကြောင့်လွတ်လပ်သောခရိယံအသက်တော်ကိုပြေဝါစွာရှင်သန်နိုင်စွမ်းကိုပေးသနာတော်မူပါ။သာသမီတူးစီနှလုံးသားကိုရောရှင်ဖတ်တော်မူပါ။သာသမီတူးစီနှလုံးသားကိုရောရှင်ချင့်မြင်တော်မူပါ။လိုအပ်သောစေချောခြင်းကိုကိုရောရှင်ပြုလုပ်ပေးတော်မူပါ။လိုအပ်သောကုသခြင်းကိုကိုရောရှင်ပေးသနာတော်မူပါ။ကိုရောရှင်ပေါ်၌ထားသောယုံကြည်ခြင်းခိုင်မာလျက်ကိုရောရှင်ပေါ်၌ထားသောမျှော်လင့်ခြင်းများတောက်ပလျက်ကိုရောရှင်အားအကျွေးမဲ့သောချစ်ချင်းမြတ်တော်အဖြစ်လွတ်လပ်သောခရိယံသက်တော်ကိုရှင်သန်ခွင့်ပေးသနာတော်မူပါ။လွတ်လပ်သောစိတ်လုံးသားများဖြင့်ကိုရောရှင်အားချစ်ခင်နိုင်ရန်လွတ်လပ်သောစိတ်လုံးသားများဖြင့်ဤဆက်တော်သူများအစေခံနိုင်ရန်ကိုရောရှင်ခွန်အားတက်သည့်ကျေးဇူးတော်များသာသမီတူးစီနှလုံးသားထဲ၌ထည့်သွင်းပေးတော်မူပါ။ကိုရောရှင်စေချောပေးတော်မူပါ။ကိုရောရှင်တန့်စင်ပေးတော်မူပါ။ကိုရောရှင်ဖြည့်ဆည်းပေးတော်မူပါ။ရှေးစွန်တက်တီများလွတ်လပ်ခြင်းများသာမီတူးစီနှလုံးသား၌ဖြည့်သွင်းပေးခြင်းအဖြစ်ကိုရောရှင်နှင့်တူလက်တွဲလျက်စစ်မှန်သောခရိယံအသက်တော်စစ်မှန်သောချစ်ခြင်းမြတ်တာဖြင့်ကိုရောရှင်လမ်းစဉ်၌ရှောက်လန်းလျက်ကိုရောရှင်တစ္ဆာရှိသောငယ်သားကောင်းများကိုရောရှင်အတွက်တတိရှိသောစစ်တီတော်များဖြစ်စီတော်မူပါ။ကို
တော်ရှင်ဝိညာဉ်တော်ကိုတာပြီးတူးစီပေါ်၌ဆင်လို့လျက်ဝိညာဉ်တော်၏အစွာဖြင့်အသစ်ပြုပြင်တော်မူပါဝိညာဉ်တော်၏တကောတော်အဖြစ်တာပြီးလို့သည်လူသစ်စိတ်သစ်ဖြစ်လျက်အမောင်ကဘာ၌မနေတော့ပဲလင်းလက်တော်အလင်းတဲ့သူကိုတော်ရှင်ပို့ဆောင်တော်မူပါချုံနှောင်ထားခြင်းများကိုတော်ရှင်ဖြစ်လွတ်ပြီးလွတ်လပ်တော်အသက်တာစီကိုတော်ရှင်ခေါ်ဆောင်တော်မူပါโอพาตรณทาวรเมสวาพยาธิโกรชิตารอคริตอทิกโกรชิวินญินอโดยกุญีสอมมารอมูจิญภิกโกรชิโดยฉิฉิปิดาภิคริยันติตาปีเปียนสวาเสลเลณีทายเซียนขွန်อาปีตนารมูวาอีสิรองเจมยาโกรชิฉิฉิปิดายงจีโกซาเลတောင်းလျှောက်ကြပါသည်အဖဖျားအာမင်ယေရှု၌ဘုန်းတော်ဝင်စားပြီယခုအပြစ်မှကတ်เนาะအတွင်းစိတ်ဝိညာဉ်ကနေပြီးတော့เนาะလွတ်မြောက်ခြင်းရပြီဖြစ်တယ်အတွင်းမှာရှိနေတဲ့မကောင်းတဲ့အတွေးခေါ်တွေအမုန်းတရားနဲ့ဆိုင်တဲ့အရာတွေအညိုးတရားတွေခြေနှောင်ချင်းတွေဘုရားသခင်ရဲ့အလိုဆန္ဒနဲ့ဆန့်ကျင်ဘက်ဖြစ်တဲ့အရာအလုံးကိုเนาะကျွန်တော်တို့တွေစင်နှလုံးဝိညာဉ်အတ္တထက်ကနေပြီးတော့ပယ်ရှားပေးလိုက်ဖြစ်တယ်ကျွန်တော်တို့ဒီသခင်ခွတ်တော်ရဲ့တွေ့တော်အပြင်အဖဘုရားသခင်ရင်ခွင်ထဲသို့အစီအတာမရှိဝင်ရတော့အခွင့်ကိုရရှိဖြစ်တယ်ယေရှု၌ဘုန်းတော်ဝင်စားပြီကဲတခြင်းရဖို့အတွက်ဟောပြောတက်တည်ခံရတော့အတ္တတာဖြစ်တယ်။ဒါကြောင့်မလို့နှုတ်ဖြင့်ဝန်ခံဟောပြောမယ်ဆိုပြီးတော့ကျွန်တော်တို့ကြွေးကြော်ကြရအောင်။နှုတ်ဖြင့်ဝန်ခံဟောပြောမယ်။နှုတ်ကပတော်ကပြောတယ်။ဟောပြောတော့သူမရှိဘူးဆိုလို့ရှိရင်တဲ့။တတင်းကောင်းကိုမကြားရဘူးတဲ့။တတင်းကောင်းကိုမကြားဘူးဆိုလို့ရှိရင်မယုံကြည်နိုင်ဘူးတဲ့။မယုံကြည်ဘူးဆိုလို့ရှိရင်ဘုရားသခင်ကိုပတ္ထနာမပြုနိုင်ဘူးတဲ့ဒါကြောင့်မလို့လူတွေဘုရားသခင်ကိုပတ္ထနာပြုနိုင်ဖို့အတွက်ယုံကြည်ဖို့လိုတယ်ယုံကြည်ဖို့အတွက်ကျွန်တော်ဘာလို့ရမလဲသူတို့တတိယကောင်းကိုကြားရမှာဖြစ်တယ်တတိယကောင်းကြားဖို့အတွက်ဟောပြောတက်တည်ခံရမှာဖြစ်တယ်ယခုအလုံးတစ်လုံးတဝအတိဝါနောက်ချင်းနဲ့နှုတ်ကပတ်တော်ကိုဟောပြောတက်တည်ခံမယ်လို့ကျွန်တော်ကြိုးကြော်ကြမှာဖြစ်ပါတယ်အလုံးမတက်ရပြီးတော့ကြွကြွကြရအောင်ကျွန်တော်ရဲ့ရှင်စင်မွာလို့ရှောင်းလို့ကိုတော်တော်မြဲမှာ
ပြားသခင်ရဲ့နာမ၌တည်ငောင်းလေးတစ်ခုကိုလက်ဆောင်ဖြင့်ပေးလိုက်ကြရအောင်လို့ဘာပြောချင်းတယ်လဲအတိတ်ပဲရှိတော့တန်ဖိုးရှိတော့မိမိအယံတန်ဖိုးထားတဲ့အရာတစ်ခုကိုမိမိရဲ့ဘယ်ဖက်ညာဖက်နဲ့အနောက်မှာရှိတဲ့သူတွေကိုပေးလိုက်ရအောင်လို့
ကဲဘုရားရှင်နာမ၌ဝမ်းမြောက်ကြလားထိုင်လို့ရပါထိုင်လို့ရပါတယ်ထိုင်ကြပါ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 เนาะဘုရားရှင်ကိုကျေးဇူးတော်ချီးမွမ်းပြီးတော့မတ်တက်ရတာညောင်းတယ်เนาะဒါပေမဲ့ညောင်းရကျိုးနဲ့တယ်เนาะเนาะเนาะခံနိုင်တယ်ဘာဖြစ်လို့လဲဘုရားသခင်ကိုချီးမွမ်းရတဲ့အတွက်ကြောင့်လို့ဖြစ်တယ်နော်အရန်တန်ဖိုးရှိတဲ့ညောင်းညာချင်းဖြစ်ပါတယ်လို့နော်အာမင်ယခုကျွန်တော်တို့တကယ်အားလုံးဝမ်းမြောက်ကြလားဟုတ်ကဲ့နှုတ်ကပတ်တော်ကိုခံယူပြတဲ့ခါမှာဟောပြောတတ်တဲ့ခါမှာဖြစ်တယ်ဘုရားရှင်အရန်ကောင်းမြတ်တယ်ဘုရားရှင်ကယ်တင်ခြင်းကိုလူတိုင်းရရှိဖို့အတွက်ဟောပြောတတ်တဲ့ခါမှာမိမိရဲ့မိသားစုမှာမိမိရဲ့ညီကောင်မတွေနော်မိမိရဲ့နော်ဒီ parish မှာမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေကဲတီချင်းအသက်တာမှာစိတ်ချမှုရရှိဖို့အတွက်မိမိဒီကောင်းတဲ့ပုံတက်တွေကိုပြပြတဲ့အခါမှာတက်တွေပြပြတဲ့အခါမှာနှုတ်ကပတ်တော်ကိုဟောပြောတက်တွေခံကြပါစို့လို့ကျွန်တော်အနေနဲ့တိုက်တွန်းအားပေးခြင်းပါတယ်ယခုကျွန်တော်အနေနဲ့ကျွန်တော်ရဲ့ညီကိုရဟန်းတော်များအားလုံးကိုသခင်ခွတ်တော်ရဲ့နာမ၌နော်ဒီကောင်းကြီးမင်္ဂလာပေးဖို့အတွက်ဖိတ်ခေါ်ခြင်းပါတယ်ယေရှုပြည့်ပြီးတော့ဖာသာတို့အားလုံးကိုကောင်းကြီးမင်္ဂလာပေးဖို့အတွက်စင်မြင့်ပေါ်တော့ပြန်လဲပြီးတော့နောက်တစ်ခါကြွပေးပါရန်ဖိတ်ခေါ်အပ်ပါတယ်ဘုရားသခင်သည်သင်တို့နှင့်ရှိပါစေအားလုံးစုံကိုတန်တော်မှုသောအနန္တတူကိုရောရှင်မြတ်စွာဘုရားခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်သည်သင်တို့ကိုကောင်းကြီးပေးပြီးသင်တို့နှင့်အတူအစဉ်မြဲရှိပါစေတော်အာမင်